ริธรรมยาลงมาเมงลาวาเช่นจะมาตูดานดูมัวซีเซงานีจูสุไลปารีดีด้วยซีซมาโรอเมียวตมีริกะธรรมดามาพิเคเนพิเนจิมาซิกซ์ดานในประเทศเดอเจ้าหญิงริโกตันเซปิตามาพิปารีดีซีซมาปาวันสุนีปูจัดดาวดาพิโอติฮากุเลมุโรเนตูเพคอทาบาเรเช่นจะให้เมงลาวาเช่นโอเคเมงลาวาหน่อยโอเคว่าเสียก็ดีด้วยไปมาจากโรมูโรดีอเมียวตมีริกะธรรมดามาพิเคเนพิเนจิมาซิกซ์ดานในประเทศเดอเจ้าหญิงริโกสุนีตามาบอนอเสียถ้าอเมียวอลูมิโอบอนอธรรมดามาพิเคเนพิเนจิมาซิกซ์ดานปีรออลูวันเนลุยราตะคุกคุโซโลเชนเนอลูชันลูราบอนออลูฮามิโอริอาบ้าจังพิการาเลยดิโลมิโอว่าปงมันเมลาบอนอเสียอันนั้นที่จะเล่าสุนีไปบอนอเชนฮะภาษาพิเศษสุดที่ที่จะจ้าเจ้าหญิงกูรอเปียวลูมิยาบอนอแต่เป็นแม่เนี่ยเราแค่เนาะฮอร์โมนเปียงเลยดีจ้าชิดเอสเปียวมารอโอ้เปียวลีชิจ้าเนาะสุดแรกจะรอที่ธรรมดาลาเร่เชนโซลูชันเอขนาดกูเรียมาไม่เคลียร์ขนาดกูเรียมาฮอร์โมนเปียงเลยดีจ้าเนาะสุดแรกจะรอไอ้ฮอร์โมนเปียงเลยดีแต่ยังมีจ้าที่สิบแปดสายมาเลยแต่จับจิตแต่จับจิตดอกมุกสวิงส์โซบิโอเปียวจ้าตัวเว็บมุกสวิงเอตัวพอร์สวิงเช่นนี้สุดแรกตัวพอร์เราเอาขนาดนี้กองไลขนาดนี้มากองไลเนาะแต่ไลจ้าไลสัตว์มีเปียวมีพี่เนี่ยมีชิดเอเอไอ้พี่ตัวเล็กๆจะรอดช่วยจะรอดน่าเลยวันนี้รวยเลยสิทธิ์ใครรวยเลยตัวผมเขาเตะสกาลียาสับโยสุลียาสับตัวยังวัดสับปัตตานีโอเอชีเลยบ่เนาะไอ้ช่วยจะรอดเล็กๆน่าเลยสิทธิ์ดูแลรอดทั้งหลายเด็ดเนาะสระยาดีมาลากันส่วนดูน้องมาตั้งเช่นนี้สบิโรมาโอ้เปียวลีเปียวท่าชีจาร์เนี่ยท่านชีเดี๋ยวเนี่ยเดี๋ยวเย่ที่เช่นนี้เช่นอ่ะมาดูชาวเนาะช่วยจะรอดน่าเลยมุกสวิงพี่เด็ดช่วยจะรอดจีลาเลยช่วยจะรอดไอ้สิบแปดสัญญาขันซาลุยละวิวมาตัวตัวแรกก็จะได้รับรูปวิวเยอะเลยโอ้ธรรมดาหลายเช่นมาด้วยอาจจะเป็น normal response ที่เป็นรูปเยอะเลยนะส่วนแรกก็จะได้เนี่ยพัฒนาอย่างนี้ตัว guilty พี่นี่จะเป็นรูปนะแต่เมื่อกี้ตัวตรงนี้จังหวะที่เด็กจะต้องรู้เนี่ยรู้เช่นอะไรเยอะเลยมันจะไปส่วนอันที่ก็อารมณ์ก็ตีบุญเนี่ยเราตีรูปเช่นเราเช่นลาบิสโซลูชันเป็นรูปนี้เป็นรูปพยายามส่วนเราหน้าเลยทับวันละทีที่จะโอเคป่ะเสี่ยโหตะชั่วจ้าတော့ဗောနော်အဲ့လိုမျိုးဖြစ်ပြီးဆိုလို့ရှိရင်အရင်စိတ်သက်ကြသွားတဲ့အထိဖြစ်ပြီးတော့ဒီနေ့စဉ်ဘဝမှာမပျော်ရွှင်တာမျိုးနောက်တစ်ခါဒီလုပ်ငန်းခွင်အတွင်းမှာဆိုလို့ရှိရင်လည်းအဆင်မပြေတာမျိုးဗောနော်ဒါမျိုးတွေအထိဖြစ်တတ်ကြတယ်လို့ကြားဖို့တယ်ဆရာအဲ့ဒါမျိုးဆိုလို့ရှိရင်ကိုဒါမျိုးတွေမဖြစ်အောင်ဘယ်လိုမျိုးထိန်းချုပ်လို့ရနိုင်မလဲဆရာအဲ့ဒါလေးလည်းတစ်ချက်တော့ပြောပြပေးပါအောင်ရှင်ဟုတ်ဟုတ်ကဲ့ဒီစိတ်ပိုင်းဆိုင်ရာအပြောင်းလဲရတော့ဒီလိုအချိန်ဆိုရင်ဖြစ်လေဖြစ်တတ်ရှိတာပဲဗောနော်ဒါတွေမဖြစ်အောင်လုံးလုံးလည်းလည်းလုပ်ဖို့တော့ခက်နော်တကယ်လို့ကောစိတ်ကအရင်ကြတဲ့ဘက်ကိုရောက်သွားတယ်ဆိုလို့ရှိရင်တော့ဒီစိတ်ကြယောဂအတွက်တောက်တဲ့ဈေးတွေကိုဆယ်ဝန်းတဲ့တိုင်ပြီးတော့တောက်လို့ညရင်လည်းရနော်ဒါပေမဲ့မိန်းကလေးအများစုကတော့ကျွန်တော်ထင်တယ်အဲ့လောက်ထိတော့စိုးစိုးရွားရွားမဖြစ်ဘူးနော်ဒီလိုမျိုးစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့စိတ်ဆက်လာတာစိတ်အတက်ချဖြစ်တာဒါတွေလောက်တော့ရှိတယ်ဒါပေမဲ့ခုနလိုပြင်းပြထန်ထန်ကြီးလောက်တော့မဖြစ်ဘူးမဖြစ်တဲ့အခါကျတော့ကိုယ်အနေနဲ့ကိုယ့်ရဲ့ lifestyle ပြောင်းဖို့ကအရေးကြီးဆုံးဖြစ်မယ်ဆိုတော့အဲ့ဒီအချိန်ကာလတကယ်တော့ဒီဓမ္မတာလာတဲ့အချိန်ကာလမှမဟုတ်ပါဘူးเนาะပုံမှန်အဖြစ်ဆိုလဲဒီကိုယ့်ရဲ့ဟိုကျန်းမာရေးနဲ့ကိုယ့်ရဲ့လူနေမှုပုံစံက healthy lifestyle ဖြစ်နေရင်တော့အကောင်းဆုံးပါเนาะအဲ့တော့အချိန်မှန်အိပ်မယ်အချိန်မှန်စားမယ်နောက်ကိုယ်လည်းလက်ရှင်ကလုပ်မယ်လှုပ်လှုပ်ရှားရှားနေမယ်ပေါ့เนาะအဲပြီးတော့စိတ်ပိုင်းဆိုင်ရာအတွက်လဲဒီတရားထိုင်တာတို့ယောဂလုပ်တာတို့ဒါလေးတွေကိုလှုပ်ဆောင်မယ်ပေါ့เนาะဆိုလို့ရှိရင်တော့ဒါကအဆင်ပြေပါတယ်အတိုင်းအတာတစ်ခုတည်းအဆင်เนาะအဲ့ကျွန်တော်တို့စီမှာကဒီအခုဓမ္မတာလာတယ်ဆိုတော့အိဆာနဲ့ပတ်သက်လို့ရှိရင်ကျမ်းမာရေးကူတာအင်မတန်နည်းတယ်ပေါ့။အားကြောင့်မလို့ကျွန်တော်ဒီမြစီမအခုလိုမျိုးအစီအစဉ်တွေမှာဆိုရင်ကျွန်တော်လည်းပါဝင်ဖြစ်တယ်ဆိုတာကဒီမြစီမအင်တာဗျူးတွေဆိုရင်ကျွန်တော်တို့ဒီကျေးလက်ဒေတာတွေအခုဒီလိုနေရာမျိုးတွေမှာပေါ့နော်။ဒီလိုခေတ်ကာလမှာအဲဟိုဟိုဟိုနေပြင်းကတက်စကန်တွေသူတို့တွေမှာကြည့်ကြတဲ့ဟိုဓာတ်ပုံလေးတွေကျွန်တော်ပြန်ပြန်လာပို့ကြတယ်ပေါ့။ဆိုတော့ကအဲကျေးလက်တွေအထိပါပို့ပြီးတော့ကြောက်ဖို့လို့မြို့ပြကမျိုးသမီးတွေကြတော့ဘာပြောပြောအင်တာနက်ဆိုလဲလလန်းပြီးရဲเนาะဘယ်မှမဆိုလို့လဲကိုကြည့်လို့ရတော့နည်းနည်းလေးတို့အဆင်ပြေလာကြတယ်ရထဆောင်ရှင်ခြေလက်ဒေတာမိန်ကလေးတွေအတွက်ကြတော့ဒီဓမ္မတာလာရေဆိုတဲ့ကိစ္စကြီးရှက်စရာကြောက်စရာတွေထင်နေကြတော့မယ်เนาะရှက်တယ်ကြောက်တယ်ဒါကြီးကပြောပြောဟိုမေးတဲ့ပြောတဲ့ဟောဟိုတိုင်ပင်ဆွေးနွေးတဲ့ကိစ္စပို့ဘူးလို့ကိုယူဆတယ်ဓမ္မတာလာနဲ့ပတ်သက်တဲ့ယူဆအမှားတွေကဒီခြေလက်ဒေတာမိန်ကလေးတွေမှာအများကြီးရှိအများကြီးရှိအခါကျတော့ဒီလိုအခြေအနေဆိုရင်ရှက်တယ်ကြောက်တယ်เนาะဆိုတဲ့အခါကျတော့လှုပ်တဲ့လှုပ်လိုက်တာမှန်တယ်ကရောင်းပြန်လို့မတလာတဲ့အချိန်တော့ဓမ္မတလာတဲ့အချိန်မှာဗ ారి လုံးတင်လဲလို့မေးရင်အရေချိုးတင်နဲ့ကောင်းလျှော်တင်နဲ့တကွေတန်ရှင်းကောင်းကောင်းလုံးတင်တယ်။မင်းတို့တည်ထားတာဓမ္မတလာတဲ့အချိန်ဒီမချိုးအောင်ကောင်းမလျှော်အောင်နော်။ဆိုတော့ငကိုကမှစိတ်ကညင်ညိုးပြီးစိတ်ဆက်နေရတဲ့အချိန်မှာစဉ်းစားကြည့်ပေါ့ကိုကဒီဓမ္မတလာတဲ့အချိန်ဘာပဲပြောသွေးနေလဲလှစ်ထွေနေတဲ့အချိန်နော်။ဆိုတဲ့အခါမှာတတ်တတ်ရှင်းရှင်းတတ်ရက်နေလိုက်တယ်သူကနည်းနည်းစိတ်ကလန်းဆန်းသွားလန်းဆန်းသွားတော့ခုနကပြောတဲ့စိတ်ပိုင်းဆိုင်ရာတဲ့ဖောက်ခုဖြစ်။အခုကျတော့
ဒီဓမ္မတာသွေးတွေကလည်းဆင်းနေရတယ်ရတယ်ရေလည်းမချိုးပါဘူးကောင်းလည်းမချိုးပါဘူးเนาะဆိုပြီးတော့မှနောက်နေတဲ့အခါကျတော့ပို့ပြီးတော့စိတ်ပိုင်းဆိုင်အောင်ပြီးတော့ထိခိုက်စေပေါ့เนาะနောက်တစ်ခုကကျတော့ဒီတောတောလက်လက်တောတောလက်လက်လှုပ်လှုပ်ရှားရှားနေပါ active lifestyle လုပ်ပါအောင်เนาะဓမ္မတာလာတဲ့အချိန်ဆိုရင်ဒါပေမဲ့တို့ကကျတော့အိမ်ထဲအောင်းနေတယ်အိမ်ထဲပုန်းနေတယ်ဘာလို့ဆိုဒီအချိန်ဆိုရင်ဟိုအပြင်မထွက်သင့်ဘူးအပြင်မှာเนาะတခုခုထမိန်နေပါလေလုံးကြီးပါကွက်နေလူတွေမြင်လို့မြင်သွားရင်ရှက်စရာကောင်းတယ်ဆိုတော့တော့ပြောင်းပြန်အစားအစာဆိုလည်းကျွန်တော်တို့ကအစာအာဟာရပြည့်ပြည့်ဝစားပါလို့ပြောတယ်သူတို့အဲ့ချိန်ဆိုရင်အစာရှောင်ရမယ်လို့ပဲရှောင်ရမယ်လို့မစားဘူးပေါ့နော်ဆိုတော့တော့ပြောင်းပြန်နေဖြစ်နေကြတာတကယ်လည်းလုပ်ရမယ့်အခါသူတို့လုပ်နေကြဆိုတဲ့ခါကျတော့ဒီရုပ်ပိုင်းဆိုင်ရာကျန်းမာရေးမှာလည်းလာပြီးတော့ထိခိုက်ဒီစိတ်ပိုင်းဆိုင်ရာထိခိုက်ကြံချက်ပြီးတော့ပြောမှာဆိုလို့ရှိရင်ကိုလေးစားဖို့ပေါ့နော်ငါတို့မိန်းကလေးဘဝမမြင့်မြတ်ဘူးငါတို့မိန်းကလေးဘဝစိတ်ညစ်ဆရာကောင်းတယ်တလောက်ကိုတစ်ခါလောက်ဒီဒုက္ခတွေခံနေရတယ်ဆိုတော့အတွေးတွေပါဝင်တကယ်တော့ဒီဒုက္ခတွေကတော့ကြုံကြတာပေါ့ဗျတစ်ကမ္ဘာလုံးမှာမျိုးသမီးမှန်သမီးဒီဓမ္မတာလာခံနေဒီပြဿနာရှိကြဒါပေမဲ့ဘူတုတ္တရှိထားတယ်လုတဲ့လုတဲ့တောင်လုတဲ့လိုအပ်တဲ့စေဝါတွေတောက်တဲ့မိန်းကလေးနဲ့နော်ဘာဘူတုတ္တမှာလည်းမရှိဘဲနဲ့အိမ်ထဲမှာပဲအောင်းနေတဲ့မိန်းကလေးတွေကတော့ကြုံရတဲ့ခြင်းကတော့မတူနိုင်ဘူးပေါ့နော်ဆိုတဲ့အတွက်ဒီလိုဘူတုတ္တလေးရှိစေချင်ပေါ့နော်ဒါကြောင့်ကျမိုင်နဲ့ညီညွတ်တဲ့လူမျိုးပုံစံတွေပါတကွေးတန်ရှင်းယူဆိုင်ပါအစာအာဟာရပြည့်ပြည့်ဝစားပါတော်တော်လည်းလှုပ်လှုပ်ရှားရှားလုပ်ပါနော်အောက်ပြီးတော့မှကျွန်တော်နည်းနည်းထက်ချက်ပြီးပြောရရင်တော့ခုနကလိုကြိုက်ခဲတာကိုကြုံရတယ်ဆိုလို့ရှိရင်လည်းအကြိုက်ခဲပျောက်စေးတွေတောက်ပါနော်ဆိုတော့တစ်လမှတစ်ချိန်လောက်တောက်ရတာဖြစ်တဲ့အတွက်မမကြီးချင်းကျမကြီးကိုကြီးကြီးမားမားမထိကြိုက်စေဘူးနော်ဆိုတော့ဒီလိုမျိုးလူနေမှုပုံစံလေးတွေနဲ့နေမယ်ဆိုလို့ရှိရင်တော့ဒီပြဿနာတိုင်းတာတစ်ခုတည်းတော့ကိုယ်စိုးစိုးရွားရွားမသက်ရောက်အောင်တိုင်းတာဒီကဟုတ်ကဲ့ပါဆရာဟိုဆောဆောအမတို့ဒီဓမ္မရာမဖြစ်ခင်တဲ့ဒီဖြစ်နေချိန်မှာပေါ့နော်အဲ့လိုမျိုးစိတ်ဆက်တာတို့စိတ်အတက်ကြမြန်တာတို့အဲ့လိုစသဖြင့်စိတ်ကအမျိုးမျိုးသောအခြေအနေတွေဖြစ်နေတဲ့အပေါ်မှာအဲ့လိုစိတ်ငြိမ်ဆေးဆိုတဲ့အရာမျိုးကိုတောက်မယ်ဆိုရင်ရောအဆင်ပြေလားဒါမှမဟုတ်အဲ့လိုတောက်နေတဲ့သူတွေရှိခန့်ရောဒါဒီရေရှည်မှာအန္တရာယ်ရှိနိုင်လားဆိုတာလေးလည်းဆရာဘက်ကအမြင်လေးလည်းပြောပြပေးပါဦးရှင်ဟုတ်စိတ်ကပြင်းပြင်းထန်ထန်ဖြစ်တယ်ဆိုလို့ရှိရင်တော့အဲ့ဒီဈေးဝယ်တောက်သုံးလို့ရတယ်ပြောတော့ပြောပါတယ်ဒါပေမဲ့အဲ့ဒါတွေကတော့လွယ်လွယ်ကူကူနဲ့ဒီဆိုင်ကနေသွားပြီးတော့ဝယ်လိုက်လို့တော့မရဘူးเนาะဝယ်လိုက်လို့မရတဲ့အတွက်တော့ဆရာဝန်နဲ့သွားပြပြီးတော့လိုအပ်တယ်ဆိုလို့ရှိရင်ပေါ့မယ်ဆိုတော့သုံးနိုင်တယ်ဒီဈေးရဲ့ကောင်းခြင်းဆိုးခြင်းကတော့ရှိတာရှိတယ်ပေါ့เนาะရှိတဲ့ခါကျတော့ကိုယ်အနေနဲ့လိုအပ်တယ်ဒါပို့ပြီးတော့မှဒီတောက်သုံးခြင်းအပြင်ကိုယ်ထပ်ပို့ပြီးတော့ကောင်းကျိုးများမယ်ဆိုဆရာဝန်နဲ့တိုင်ပြီးတော့တောက်သုံးနိုင်ဟုတ်ကဲ့ပါဆရာဟိုနောက်ဆုံးအနေနဲ့ဟိုဆရာအနေနဲ့ဖြည့်ဆွတ်ပြောချင်တာလေးရှင်လည်းပြောပြပေးပါဦးဆရာနောက်ဆုံးအနေနဲ့ပြည့်စုံပြောချင်တာကတော့မျိုးသမီးအားလုံးအတွက်ပေါ့နော်မျိုးသမီးအားလုံးအတွက်မှာအထူးသဖြင့်တော့ဒီအလုပ်တွေလုပ်နေကြတဲ့ပြင်သားတွေတင်နေကြတဲ့မျိုးသမီးတွေအတွက်ကတော့ပို့ပြီးတော့အသုံးတက်မယ်လို့ထင်ပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ဒီကိုယ့်ရဲ့စိတ်ခံစားချက်တွေကိုသိရှိဖို့နော်ဒီကိုယ့်စိတ်အတက်အကျဖြစ်တယ်ဆိုတော့ဒါကြောင့်ဒီဘက်ခင်မှာပြောလာကြတယ် mindfulness ဒီ mindfulness ကဒီဓမ္မတာလာခံနေရင်ဖြစ်တတ်တဲ့စိတ်ပိုင်းဆိုင်ရာအတက်အကျတွေပဲလေသူကအသုံးတက်ပါနော်ဆိုတော့ကိုယ့်ရဲ့စိတ်မှာဘယ်လိုခံစားနေလဲနော်အဲ့တော့အတက်အကျဘက်ကိုရောက်နေဆိုတော့ကိုယ့်အကျဘက်ကိုရောက်နေသိရမယ်အတက်ဘက်ကိုရောက်နေတယ်ခုနကလိုဒေါသထွက်တဲ့ဘက်ကိုရောက်နေဆိုလဲအဲ့ဒီဟာလေးကိုကိုကသိနေရင်ဒီကနေတဆင့်နောက်ဆက်တွဲ response တွေပြင်းပြင်းထန်ထန် response တွေမလုပ်မိတော့เนาะဆိုပါတော့ဥမာကိုကအဲ့လိုအခြေအနေဆိုစိတ်ကြလွယ်တယ်ပေါ့เนาะစိတ်ကဘူလွယ်တယ်เนาะခံစားလွယ်တယ်ဖြစ်နေလို့ရှိရင်တရားရောကပြောလိုက်တဲ့စကားလေးအပေါ်မှာကိုကအကြီးအကျယ်ကြီးတော့ကိုခံစားမိသွားတယ်ဒါပေမဲ့ဩငါဒီလိုမျိုးဓမ္မတာလာတဲ့အချိန်မှာဟော်မုန်းအပြောင်းအလဲဖြစ်နေလို့ဒီလိုခံစားမိတာပါလားဆိုတဲ့ awareness ပေါ့เนาะဒီလိုလေးတတိလေးရှိလို့ရှိရင်တိုက်တာသူဒီအဆင်ပြေတယ်အဒေါသထွက်နေတယ်ဆိုလို့ရှိရင်လည်းငါဒီလိုအချိန်မှာမို့လို့ဒေါသထွက်နေတာအဲ့တော့ပြင်းပြင်းထန်ထန်ဒီတစ်ခုခုပြောလိုက်တာလှုပ်လိုက်ပြတာမျိုးတွေကိုမဖြစ်တော့เนาะဆိုတဲ့အတွက်ဒီ mindfulness ဒီအရေးကြီးတယ်เนาะဒါဒီကိုယ်စိတ်ခံစားချက်သိနေပြီဖြစ်တယ်အဲ့ဒါနဲ့ဆက်ဆက်ပြီးမှနောက်တစ်ခုကဘာလဲဆိုတော့ track your symptoms ဆိုလို့ကျွန်တော်ပြောပါတယ်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာတွေကို track လုပ်ပါเนาะဆိုတော့ကဒီနေ့ထားပါတော့February လ5ရက်နေ့ဓမ္မတာစပြီးတော့လာတယ်ပေါ့เนาะလာတဲ့ရက်မှာငါဘာတွေခံစားနေရလဲเนาะအဲ့လိုခြာရေးခြင်းကလည်းကိုယ့်ရဲ့စိတ်ခံစားချက်ကိုပို့ပြီးတော့မှမြင်သာစေတယ်ပေါ့နော်။ငါဒီနေ့ခုနလိုမျိုးစုံဖြစ်နိုင်တယ်ပေါ့နော်။ငါဒီနေ့ mood swing ဖြစ်နေတယ်။ငါဒီနေ့ငိုချင်နေတယ်။ငါဒီနေ့ဝမ်းနည်းနေတယ်။ငါဒီနေ့စိတ်ခံစားလွယ်တယ်။ငါဒီနေ့ဒေါသထွက်နေတယ်။စသဖြင့်ပေါ့။ဒီကိုယ့်စိတ်ခံစားချက်တွေချပြီးမှရှိတယ်။အဲ့တော့9ရက်နေ့6ရက်နေ့9ရက်နေ့နောက်10 9ကျတော့ဘေးဘေးနဲ့ရော့ရော့ရော့သွားတယ်။ဒါမှသာပြီးသွားတယ်ညပေါ့နော်။နောက်တစ်ခါရာသီလာခံနေပြန်ပြီးတော့မှစိတ်ခံစားချက်တွေအပြောင်းလဲဖြစ်လာတယ်ဆိုရင်အဲ့ဟာလေးကိုကိုယ်လိုက်ပြီးတော့မှ track လုပ်ပဲပေါ့နော်။ကိုယ့်ခံစားချက်တွေကိုချပြီးတော့ရေးထားမှာစိကိုယ့်အကူပို့ပြီးတော့မှသဘောပေါက်လာတော့เนาะသဘောပေါက်လာတော့တစ်လ2လ3လရေးလာတယ်ပြန်ပါဖြစ်လာလဲဆိုတော့ဖြည်းဖြည်းနဲ့ငါရာသီလာခံနေရင်ငါဒီခံစားချက်တွေချတော့မှာเนาะအဲရာသီလာတဲ့ပြီးရာသီလာပြီးသွားတာနဲ့အမြစိတ်ခံစားချက်တွေရော့ရော့သွားပါလားဒါမျိုးကိုပို့ပြီးတော့သတိထားမိတာပေါ့เนาะဆိုတော့ဒါကြောင့်မို့လို့အဲ့အလေးအကျင့်လေးကလည်းလုပ်တဲ့နဲ့အလေးအကျင့်ကောင်းလေးဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့
communication เนาะ communication ก็เราคุยในสัสนี่อยู่ใน communicate ลงมาลงท้าพูดด้วยแล้วเราจะเราโยมมาเปลี่ยนมาเลยลงพอกันพัฒน์ทีนะพี่เราคุยมาด้วยเลยแต่คนจะช้าโยมอ่ะจะช้ากว่ามันเนี่ยอยู่ตัวพี่เราจะมาดีเลยพี่เราที่นี่รู้ป่ะหรือเปล่าพูดเราเลยในรถกันก็ตอนแรกกูเห็นนี่เลยลูกพี่ตาสูงเว้ยกูเห็นเช็ดตัวยีซ่าสัตว์เนี่ยตาเรียวปุ๊บพี่เราโอ้โหก็ยังกูตาเรียวดีลูลาธรรมดาลาจานี่มางาดีลูสิบไม้ใส่ดีลูพี่เนี่ยสอมันก็ดูท้าเช่นอัพเช่นแต่พัดลูกอะไรปูน้าเลยมาแต่ขั้นลิฟต์แต่กูว่าไปมูฟิโอไลเลยตัวกูว่าเลยบาลูต้องงูลงงูมันไม่ตีกูจะรอตัวดีลูพี่เราดีลูกูว่าล่าสุดพักการลูกตีเนี่ยตัวแรกพี่เอาสูบยูสัตว์เนี่ยโอ้เท่งเท่งไปดูยากเนาะแต่ตอนนั้นท่านเอเดโซลูชันแล้วกูเนี่ยถ่ายลาพี่รอมันไม่ได้เงาะเงางานเนี่ยสำหรับมิวเชลูชันอ๋อตัวดีลูพี่เนี่ยลูเนาะตีตัวโดดาทันเลยมาล่าสุดพี่กูว่าเนี่ยเปลี่ยนไปรอบคนต้องเปลี่ยนไปรอบไปเนี่ยน่าเลยไปเลยสุดเมคเลยตัวเลยเซ็นกี้มาเลยเนาะสำหรับอาจารย์มาเลยอะไรแบบคอมมิวนิเคชันก็อายุจีเนาะแต่กูคิดที่แบบแค่มาเราปูกล้องอะไรก็ดีลูพี่แต่มาตลาดนี้เซฟไว้ใส่อาเปียงเลยพี่เต้สุดเลยบูตุตากับยาวจ้าลีเดียวชาลอยู่เรียบบนเนาะยาวจ้าลีเดียวชาโกลมาตีบูตุตาปูไปรอบชิลล่าจ้าเราแต่กองเนี่ยแหละขนาดคุณดูเยอะดูยากส่วนเราก็มีตัวมีเรียสเซฟแอนเซียเปียงเลยปูไปรอบน่าเลยไปไหนนะเนี่ยเนี่ยยัตนาเปียงเนี่ยเดียวสั้นๆเส้นเดียวได้ไอ้ลูกเชนส่วนใหญ่เราก็ทราบเจตเจตนาเลยเนี่ยตัวเราเนาะสำหรับเราอะไรมีรู้คำนั้นเกี่ยวกับท่าเช่นดีเนี่ยที่ธรรมดาลาได้เช่นว่าเจตเจตสิกันซาเจตีการด้วยได้เนี่ยว่าต้องเจตเอ็ดเราส่งนี่เนี่ยเพื่อจะมาเนี่ยโอเคมาเสียคุณลุงมีติดติดสับเยอะต่อไปเยอะจริงๆใหญ่เดี๋ยวมาเลยเสียโอเคโอเคมาโอเคว่าอากุศลเช่นมีตัวมีริกาธรรมดามาพิมีเนี่ยพิมีจริงมาใส่เสต้าดีใส่เอเดจ้าพิจารณ์อยู่ในปัตตาบีโร่ดาราพิโอติฮานีบลูมิโอใส่กูเทนชูโรยาเลสเวนิลันลีเรียอาซาอุนยาปีตาราเว็บเชื่อไปจิชูอาบิเกจาร์ปริตามยาอาลงโกเจสุทูเวตินชิวาเรชเช่